是下面吗？是去年17ရက်နေ့မှာပြင်းအား9.2အဆင့်ရှိတဲ့အားပြင်းငလျင်ထိုင်ဝမ်အရှေ့တောင်ပိုင်းမှာလှုပ်ခတ်ခဲ့ပါတယ်။ထို့ပြင်အားအသင့်တဲ့ငလျင်များလည်း24ကြိမ်ထက်မနည်းအဆိုပါဒေသကိုဗဟိုပြုပြီးဆက်လက်လှုပ်ရှားခဲ့ပါတယ်။ရထားတွဲတချို့လမ်းချော်ခြင်းတွေအဆောက်အအုံများပြိုကျခြင်းတွေတောင်ပေါ်လမ်းများမှာလူရာကြီးပိတ်မိခြင်းတို့ဖြစ်ပေါ်ခဲ့ပါတယ်။လူပေါင်းများစွာဒုက္ခရောက်ခဲ့ရပြီးအပျက်အစီးများစွာလည်းရှိခဲ့ပါတယ်။ရှင်မတဲ့အခန်းကြီး24အငယ်9မှာသခင်ယေရှုကလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံပတ်ပြုတ်ကြလိမ့်မည်အရရက်တို့၌အစာခေါင်းပါခြင်းကာလနာများပြားခြင်းမြေကြီးလှုပ်ခြင်းတို့သည်ဖြစ်ကြလိမ့်မည်လို့နောက်ဆုံးသောကာလမှာဖြစ်ပျက်မဲ့အရာတွေကိုဟောကြားခဲ့ပါတယ်ယနေ့ကဘာကြီးမှာတနိုင်ငံနဲ့တနိုင်ငံတိုက်ခိုက်မှုတွေကာလနာများပြားခြင်းတွေ COVID-19 လို့အင်တန်ကြောက်စရာကောင်းပြီးလူပေါင်းများစွာရဲ့အသက်ကိုသေစေတဲ့ယောဂါတွေပြည့်နှက်နေပါတယ်ကျွန်တော်နေထိုင်နေတဲ့အမိမြန်မာပြည်မှာပင်ပြည်တွင်းစစ်ပွဲတွေနဲ့အလွန်ဆိုးရွားတဲ့ခေတ်ကာလမှာကျွန်တော်တို့အသက်ရှင်နေရပါတယ်ဒီမှုတွေအလုံးကသခင်ယေရှုဖခင်ရဲ့စကားတွေပြည့်စုံလာကြောင်းသက်သေပြနေပါတယ်သခင်ယေရှုဖခင်ပြန်ကြွလာဖို့အချိန်ဟာနီးကပ်လာပြီဖြစ်ကြောင်းပုံမထင်ရှားစွာအချက်ပြနေပြီဖြစ်တယ်လူကအခန်းကြီး21အငယ်36မှာသင်တို့သည်အစဉ်ဆုတောင်းလျက်စောင့်နေကြလောလို့သခင်ယေရှုဖခင်ကမှာကြားထားခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့အသက်တာတွေပြင်ဆင်ဖို့လိုပါတယ်။မတန့်ရှင်းတဲ့အသက်တာတွေကိုထားခဲ့ပြီးတန့်ရှင်းတဲ့အသက်တာတန့်ရှင်းတဲ့လက္ခဏာနဲ့အသက်ရှင်မှာသူတို့ဘာကိုခွင့်လွတ်ပါနှိမ်ချပါဖျားနှစ်သက်တဲ့အသက်တာနဲ့အသက်ရှင်ပါအစဉ်ဆုတောင်းလျက်အသက်တာတွေပြင်ဆင်ရင်သခင်ပြန်လာခြင်းကိုမျှော်လင့်ကြပါစို့လို့ခွန်အားပေးတိုက်တွန်းနှိုးဆော်လိုက်ပါတယ်အားလုံးကိုဖျားရှင်ကောင်းကြီးပေးပါစေအာမင်